ဟုတ်ကဲ့ကိုကျန်သူ YouTube Channel ကိုကြည့်ရှုလေ့လာနားဆင်နေတဲ့မြန်မြန်ရေကိုပေါ်မှာများနဲ့တကွာတခြားမိတ်ဆွေများအားလုံးပဲမင်္ဂလာပါဒီခါမှာတော့ဘေးဒင်းဝါသနာပါတဲ့လူပေါ့နော်ဘေးဒင်းနဲ့ပတ်သက်ပြီးတော့စိတ်ဝင်စားတဲ့လူလေ့လာနေတဲ့လူတွေအတွက်နည်းနည်းလေးပေါ့နော်ဒီအထောက်အကူလေးများဖြစ်လို့ဖြစ်냐ပေါ့ဗျာဟိုအကြီးတော့လည်းမဟုတ်ပါဘူးဟိုပညာရပ်တစ်ခုအနေနဲ့ပေါ့နော်ဝင်ရောက်လေ့လာလို့ရတယ်နောက်ဒီဘေးဒင်းမတက်တဲ့လူတွေကလည်းဒီကိုယ့်ရဲ့နာမည်လေးနဲ့ပေါ့နော်ဟိုဟာထည့်ရိုက်ပြီးတော့မှဒီကိုယ့်ရဲ့ဟိုပါဆနလတီတွေဘာတွေညာလေးပေါ့ဗျာเนาะကိုယ့်ရဲ့ဟိုအခြေအနေလေးပေါ့เนาะဒီဘေးဒင်းဆန်ဆန်ပေါ့เนาะအဲအကြောင်းအရာလေးတွေကိုကျွန်တော်တို့လေ့လာလို့ရမယ် app လေးတစ်ခုမိတ်ဆက်ပေးခြင်းပါလေသူကထုံးစံတိုင်း English လို့ဖြစ်တဲ့အတွက်ကျွန်တော်တို့က translator တုံးဖို့လို့ဒါကတော့အထွေထူးတော့ပြောဖို့မလိုတော့ဘူးပေါ့เนาะဒီခေတ်မှာကျွန်တော်တို့ဖုန်းတော်တော်များများတုံးဖြစ်တဲ့ပေါ့เนาะရိုးရိုး hello လုံးယုံတုံးတဲ့ဒါမြန်မြန် user တွေမဟုတ်ဘဲနဲ့ပေါ့เนาะဒီဖုန်းကိုနည်းနည်းပါစိတ်ဝင်စားတယ်လေ့လာတတ်တဲ့မြန်မြန်တွေဆိုလို့ရှိရင် translate ကိုတော့ကောင်းကောင်းတုံးတတ်မယ် Google Translate လည်းတုံးလို့ရတယ်လို့ကျွန်တော် G-Show မှာလည်း translate feature ရှိတယ်ပေါ့เนาะဆိုတော့ page 2 page 3 of 5 numerology ဒီမှာ numerology ပေါ့เนาะ numerology ဆိုတော့ numerology ဝင်လိုက်မယ်เนาะဒီ app ကိုတော့ကျွန်တော်ကိုရေးချမ်းသူ Telegram channel မှာတင်ပေးထားမယ်အဲ့မှာတွားယူလိုက်ပါupdate တွေလာလို့ရှိရင်လည်းကျွန်တော်တင်ပေးပါမယ်ဆိုတော့ဒီမှာ you use this information in the comparative analysis read check button 1980 button ဒီမှာ date of birth reveals the path you will take in life your attitude your generation and the talents you possess ထုံးစံတိုင်းမွေးနေ့မွေးရက်မွေးလတွေကိုကျွန်တော်ရွေးပေးရမယ် jan button jan web text box ဒီမှာ jan button ဒီမှာ jan ကိုကျွန်တော်နှိပ်လိုက်ရင် monday jan text box jan check button ဒီမှာ friday december text box ဒီမှာ tag ပေါ့နော်ဒီဇင်ဘာလဖြစ်သွားပြီဒါကိုယ့်ရဲ့မွေးလပေါ့နော်ကျွန်တော်ဒီဇင်ဘာလ tag ကိုကျွန်တော်မလုပ်လိုက်တဲ့ဒီ text box မှာ text ဆိုတဲ့ဟာလေးဆိုရင်ဒါအတူကောက်တွေပေါ့နော် jet button 11 button 12 text box ဒါ jet jet မှာကျွန်တော်ကကိုရက်ကိုရေးလိုက်မယ်နော် 1 1 6 9 9 friday december off button text jet button 11 button 19 text box editing 13 button 1980 text box 1980 text box ပေါ့နော် 1980 text box မှာ text box မှာလည်းဓာတ်ရိုက်ရေးလို့ရတယ်နော်အဲ့တော့ကျွန်တော်က4 1 1 6 9 9 0 8 8 6 6အဲ့တော့ကျွန်တော်တို့ဒီမှာခုနှစ်တက်ဂရစ်နဲ့ဟိုရေးပြီးရပြီဆိုလို့ရှိရင်ကျွန်တော်ကဒီမှာ main female main မှာ check ပေးလိုက်နော်ဒါယောက်ျား main မှာနော် main ကလေးဆိုတော့ female ကို check ပေးလိုက်နော် check button ဒီအောက်မှာ check button ဆိုတဲ့ဟာလေးကျွန်တော်နှိပ်လိုက်နော် Friday December 19th 19 enter your original birth name whether or not you currently use it include your middle names if you have any please check your birth certificate အပြည့်အစုံရအောင်နော်မတက်ဖီးရတူအန်တာရဒီပထမအဆင့်နံပါတ်ကကိုယ့်ရဲ့ original နံပါတ် when entering the name okay when entering the name please follow these okay but when entering the name please follow the okay button ဒါက guideline ပေးတာပေါ့နော် guideline ပေးတာဘာလို့ပေးတာလဲဆိုလို့ရှိရင်ဒီနံပါတ်အပြည့်အစုံဘာညာကွီးကွာပေါ့ဗျာအဲ့ဒါရသိရေးမကြည့်ပါအဲ့တော့ကျွန်တော်နံပါတ်အပြည့်အစုံရေးလိုက်မယ်နော် y a r e iHome button. နာမည်အပြည့်အစုံအေးဂျင်တွေရေးလိုက်မယ်နော် Capital C, Capital CH, CH, A, J, B, N, Jan, Space, Capital T, Capital B, H, T, H, Y, U, Thu. ဆိုတော့ကျွန်တော်နာမည်အပြည့်အစုံအေးဂျင်တွေဒါပြောမယ်ဆိုတော့ဒီမှတ်ပုံတွေနန်တဲ့နာမည်ပေါ့ဗျာ Confirm button. မှာ Confirm ပေးလိုက်ပြီဆိုတော့သူကနောက်နာမည်နောက်တစ်ခုသူကထပ်ရေးရမယ် English combo box. Enter your current name if you don't go by your birth name today. Otherwise, tap on the skip button.မရေးချင်လဲ skip လုပ်လို့ရတယ်ဒီနေရာမှာကျတော့ sorry ပါဗျာခုနကျွန်တော်နည်းနည်းပြတ်သွားလို့ပေါ့နော်ဆိုတော့ဟိုပထမနာမည်ရေးပြီးရပြီပေါ့နော်ဆိုတော့ self the phone reset button ခုနတစ်ချက်ထပ်ပါဦးနော် numerology ဒီမှာကျွန်တော်ခုနနာမည်ရေးနေတာပထမနာမည်ပြီးရပြီဒီမှာ enter your current name if you don't know by your birth name today otherwise alphabet enter your current alphabet item 7 of 33 letters items alphabet enter your current name if you skip current nameback arrow button current skip enter your current name if you don't go by your birth name today otherwise alphabet item 7 of 3 letters table button button select the alphabet of your current name current name current name guidelines button current name current name enter your current name if you have changed your name you have added a new name or the name you use today is a shortened version of your birth name you can also tap here to enter your name text box ဒီမှာကျွန်တော်ထပ်ထည့်မယ်เนาะ skip ပေးလို့လည်းရတယ်ထပ်ထည့်လို့လည်းရတယ်ဆိုတော့ကျွန်တော်ဒီမှာကိုအေးချမ်းတော့ထည့်လိုက် capital kCapital O, O. ဒီနေရာမှာကိုယ်အိမ်နံပါတ်တွေပါရှင်းလဲ Space, Space O. အိမ်နံပါတ်တွေရှင်းလားအဲ့လိုမျိုးထည့်လို့ရတယ်နော် Capital A, Capital E, Y, A, R, E, I, Space I, Capital V, Capital C, Capital C, Y, G, H, C, H, A, J, B,
ဒီမှာကိုရေးချမ်းရေးလိုက်ပါနော်ဒီမှာ confirm ကျွန်တော်ပေးလိုက်ပြီဆိုတော့ဒီကောင်တွက်ပြီပါနော်တွက်ပြီဆိုရင်ကို့နာမည်ကိုသူပြောလိုက်မယ် light path ပါနော်ဘဝလမ်းကြောင်းနဲ့ပတ်သက်ပြီးတော့ဒါ numerology ဆိုတော့တကယ်တော့ပြောမယ်ဆိုရင်တော့ဒီဂဏန်းဘေးတင်ဘယ်လိုပဲပြောမှာပါနော်ဒါပေမဲ့ဂဏန်းဘေးတင်ကိုသူကဘယ်လိုတွက်တာလဲဆိုလို့ရှိရင်ကို့ရဲ့နာမည်လေးနဲ့တွက်တာပါနော်သူတို့အင်္ဂလိပ်နာမည်တွေမှာဆိုလို့ရှိရင်တော့သူတို့ apostrophe တွေပါတယ်တော့ပေးမထည့်ဘူးပေါ့နော်ဟို dash တွေ hyphen တွေခံလဲဆိုလို့ရှိရင်အဲ့ကောင်တွေပေးမထည့်ဘူးဒီအင်္ဂလိပ်အက္ခရာပေါ့နော် character တွေတက်တွေကိုပဲသူကအဲ့လိုမျိုးပေးတယ်ဆိုတော့ကျွန်တော်တို့မြန်မာတွေကတော့သိပ်ပြဿနာမရှိကိုယ့်မြန်မာနာမည်ကိုနာမည်အပြည့်စုံဖို့ပထမနေရာမှာနာမည်အပြည့်စုံရေးဒုတိယနာမည်ထည့်ရတဲ့နေရာမှာကိုယ်ဒီနာမည်ပြောင်းဖြစ်ဖြစ် nickname ဖြစ်ဖြစ်ဒါကိုယ်အိမ်ခေါ်နာမည်ဖြစ်ဖြစ်ကြိုက်တာထည့်လို့ရတယ်နော် attitude 4attitude ဆိုတာကိုယ့်ရဲ့ဒီစိတ်နေသဘောထားပေါ့နော်စိတ်နေသဘောထားတဲ့ generation 9 generation day of birth 1 day of birth 1တက္ကနသမားပေါ့နော်ဒါဒါကဟိုပြောမယ်ဆိုရင် day of birth ကဒီလူတွေကဘာကနန်းသမားဘာကနန်းသမားအဲ့ဒီမှာနာကြည့်ရနော် name numbers name number birth name birth name current name current name name numbers image current name button expression expression 7 soul urge 1 personality personality 6personality number 6 maturity forecast cycles prediction image button daily 7 daily 7 monthly 2 monthly 2 yearly 3 yearly ဆိုတော့ तू อ่ะ numerology calendar ဒါ numerology calendar ဆိုတော့ကပြောမယ်ဆိုလို့ရှိရင်ဗျာဒီမှာကျွန်တော်တို့ဟိုဒီကိုယ့်ရဲ့ personality ကိုနာမည်ပေါ်မူတည်ပြီးတော့ကိုသူကိုယ့်ရဲ့နာမည်ရဲ့အကိုယ့်ရဲ့မွေးတက္ကရာရဲ့ကိုမူတည်ပြီးတော့ तू อ่ะကနန်းဘေးတွေနဲ့အတက်နိုင်ဆုံးအနည်းဆက်ဆုံးအဆင်ပြေတဲ့ဟာတွေဒီကောင်တွေတွက်ချပြီးတော့ဆိုတော့တော်တော်ကောင်းတယ်ပေါ့နော်တော်တော်ကောင်းတယ်ကျွန်တော်တို့ဒီဟိုဟာနာမည်ဟိုလေးတစ်ချက်ကြည့်မယ်နော် yearly 3 name of day of birth generation 9 attitude 4 life path 4 attitude 4 attitude ဆိုတဲ့ဟာတွေကိုကျွန်တော်ဝင်လာမယ်ပေါ့နော်ဆိုတော့ this number describes our attitude the traits we're known for it can also represent how we're seen in the eyes of others the first impression we make our external side and what's visible to others it gives us strength and drives us to overcome many life circumstances in an easier or more difficult way if something's not right in your life first take a look at this number and try to adjust to the potential of your attitude number often we are completely blind when it comes to our magnificence let this number help you change your attitude for the better and raise the quality of your life don't fight battles you can't win forfeit the leadership to someone else rise above the situation spiritually don't say you are unhappy even as a joke admit that someone else is right this is just some of the valuable advice that may be hidden in your attitude number ဆိုတော့ဒါကဒီကိုယ့်ရဲ့ဒီစိတ်နဲ့သဘောထားနဲ့ပတ်သက်ဆိုင်တဲ့နံပါတ်ကိုသူပြောပြပြီးတော့အဲ့ဒီနံပါတ်နဲ့သက်ဆိုင်တဲ့ကိုယ်နဲ့သက်ဆိုင်တဲ့အကြောင်းအရာလေးသူရှင်းပြတယ်ဆိုတော့ဒီမှာ calculation ဒီမှာ calculation description ဒီ description ဆိုတဲ့ဟာဒီကိုယ့်ရဲ့ attitude အခုကြမှာဒီ description ကြမှာတကယ်လာမှာကိုယ့်ရဲ့ဟိုဟာပေါ့နော်အဲ့လိုမျိုး calculate description ဆိုတော့ဘာရှိလဲ attitude number 4 indicates that you are decisive with both feet on the ground ဒီမှာ attitude number attitude number က4attitude number 4ဆိုတာကဘာညာကွိကွားပေါ့ဗျာအဲ့လိုမျိုး attitude number 4 indicates that you are decisive with both feet on the ground there is no place for fantasy and fancy in your life you're interested in concrete and practical things those that are feasible tangible and material even though money isn't that important to you discipline commitment persistence and excellent organizational skills are your strengths if there is work to be done give it to number 4 and you don't need to worry as they are hard workers and fighters this number is associated with karma which is why people with this attitude number often carry the burden of their ancestors or their actions from previous lives because of this your life can be filled with burdens responsibilities prolonging and disputes even to the point where you fight with yourself the best and the only way to clean your karma and ensure a good future is through persistence discipline and fulfilling your responsibilities carry out all the tasks imposed on you because nothing will fall into your lap you will struggle for success but in the end you will feel proud because you will have accomplished everything on your own that is the key to your success good communication is important because it relieves you of stress if you do everything right good things await you you will be acknowledged by others as a trustworthy individual who enjoys respect and when you're older authority at first sight this number seems gloomy and too serious but it's just an illusion this person is a great friend until the moment they feel threatened when they retreat sometimes even plot revenge when it comes to love they want a strong lasting relationship safety commitment sincere emotions and honesty which they eventually get after a lot of effort ဆိုတော့ဒီမှာသူအများကြီးပြောရတယ်ပေါ့နော်ဒီ attitude ပေါ့ကျွန်တော်ရဲ့ကျွန်တော်ကြတဲ့စိတ်နေသဘောထားပေါ့နော်သဘောထားနဲ့ပတ်သက်တဲ့ကဏ္ဍနံပါတ်၄ဖြစ်တယ်အဲ့ဒီနံပါတ်၄ဆိုတော့အတိတ်ပဲဖွင့်ဆိုချက်တွေပြောပြသွားတယ်ပေါ့နော်ကျွန်တော်အကျဉ်းမြင်နားလေတလို့တော်တော်လေးကိုနည်းနည်းဆက်ဆက်မှန်တယ်ပေါ့နော်ဆိုတော့ဒါလေးကျွန်တော် long press နေလိုက်မယ်ဒီမှာ copy and paste tool ဒီမှာ share ရှိမယ် copy ရှိမယ်ဒါအပေါ်နားလေးမှာပေါ်တာပေါ့နော် share select all select all life path back arrow button scroll to top button attitude not share copy edit copy share select all attitude number 4 copy ဒီမှာ copy ဆွဲပြီးတော့မှဟိုဟာ translation လုပ်လို့ရတယ်ပေါ့နော်
ဆိုတော့ဒါက attitude နဲ့ပတ်သက်တဲ့ဟာလေးပေါ့နော်ကျွန်တော်ဗတ်တစ်ချက်ထွက်လိုက်မယ် name numbers day of birth name sole personality name numbers day of birth 1 name numbers birth name generation 9 attitude 4 attitude 4 life path 4ဘဝလမ်းကြောင်းပေါ့နော်ဆိုတော့ဒီမှာကျွန်တော် life path number represents calculation ဒါကအမှဟိုဒီဘဝလမ်းကြောင်းနဲ့ပတ်သက်တဲ့ဟောချက်ကလေးကိုဥသာသူပြောသူတို့ရဲ့ဟိုဘယ်လိုပြောမလဲပြဖွင့်ဆိုရှင်းပြချက်လေးပေါ့နော်တကယ်ဟောချက်ကဟောဒီမှာလာမှာ number 4 are the pillars of society they represent foundations law rules pragmatism and material concerns no telegram back button ရေးတယ်လာတယ် telegram လာပွင့် each number faces difficult situations in the course of their development the right way often isn't the easiest but maybe the one with the most challengesMany wander off this road and are dragged in the opposite direction. They go through life with green area default. Lessons to be learned. You need to be more flexible in your approach. Lessons to be learned. That lesson to be learned. Oh, you think I'm not you are my eyes. That's true.ဒီမှာကျွန်တော်တို့ရွှေ့ရွှေ့ပြီးတော့ဖတ်ကြည့်သွားမယ်ဆိုလို့ရှိရင်စိတ်ဝင်စားစရာအချက်အလက်ကလေးတွေအများကြီးရှိမယ်ဗျာကိုယ့်ရဲ့ခုနှစ်တက်ကလေးအမှန်ကိုရိုက်ထည့်ရမယ်တခါဒီကိုယ့်ရဲ့နာမည်အပြည့်အစုံကိုရေးထည့်ရမယ်ပေါ့နော်ဆိုတော့ဒါလေးနဲ့ကျွန်တော်တွက်ပြီးွားကျွန်တော်လေးလာကြည့်တဲ့လောက်ကတော့ဒီကောင်ကတော်တော်လေးအလုပ်ဖြစ်တယ်ပေါ့နော်တော်တော်လေးအလုပ်ဖြစ်တယ်အဆင်ပြေတယ်ဆိုတော့ဒါဘေးရင်ဝါသနာပါတဲ့မြဲမြင်ညီကောင်မနမတွေဘေးရင်ကိုလေးလာနေတဲ့မြဲမြင်ညီကောင်မနမတွေဆိုဥမာဒါဆိုလို့ရှိရင်တက်ရော့နဲ့တွဲပြီးသုံးလို့ရတယ်ကွာသိလားတက်ရော့ဆိုတာလဲကျွန်တော် numerology ထဲမှာပါတာပဲဆိုတော့တက်ရော့ကဏ္ဍအနေနဲ့ဘယ်လိုသုံးမလဲနောက်ဒီထဲမှာပါတဲ့ဥမာထားပါတော့ကိုစီမာကွာလူတယောက်ဒါမြဲမြင်ဟိုဘာဘေးရင်ဆရာတယောက်စီမာလာပြီးတော့ဘေးရင်တွက်တယ်ဆိုလို့ရှိရင်ဘေးရင်ဆရာအနေနဲ့လည်းခုနှစ်တက်ကလေးတော့မေးရမှာပဲဗျာဟုတ်လားဟုတ်တယ်မလားဆိုတော့သူတို့ရဲ့ဇာတာသို့မဟုတ်သူတို့ရဲ့ဟောသဒန်းကိုရေးမယ်ဆိုလို့ရှိရင် Holy App လေးတွေကိုထည့်ပြီးတော့မှအသုံးပြုခြင်းအပြင်ကိုယ့်ရဲ့ဟောချက်လေးတွေမှာလည်းလိုသလိုမျိုးကွာကိုညံရှိသလိုထည့်လို့ရတယ်ကွာသဘောပေါက်တယ်မလားဒီကျွန်တော်မျက်မြင်ဘေးရင်ဆရာတွေအနေနဲ့ဆိုတော့အဲ့လိုမျိုးလေးပေါ့နော်ကိုကတီထွင်ချမ်းသာနီးလည်းရကိုအသုံးပြုဟိုအတိုင်းတာတခုဒီထည့်သွင်းအသုံးပြုတတ်မယ်ဆိုလို့ရှိရင်လည်းဒါတော်တော်လေးကိုစီးပွားရေးအတွက်လည်းအလုပ်ဖြစ်တယ်လीเนาะဆိုတော့ဒါကကိုကဟိုလင်ညာလှည့်ပြတာမဟုတ်ကွာကိုတဲ့နီးပညာနဲ့ကိုရဲ့ဒီမှာပင်ကိုရှိတဲ့ပညာနဲ့ပေါင်းဆက်ပြီးတော့မှနီးပညာကိုအသုံးပြုပြီးတော့ဒီဘေးရင်လုပ်ငန်းမှာအသုံးပြုတဲ့သဘောမျိုးပေါ့ဆိုတော့အဲ့ဒါလေးကျွန်တော်လာပြောပြတာဒါဘေးရင်ကိုရိုးရိုးတမန်ကြည့်အောင်ကိုရဲ့ဒီဟိုစာပေါ့နော်ကဏ္ဍဘေးရင်ကိုကိုရဲ့ကန်စာတာနဲ့ဘာညာကွီကွာအဲ့လိုမျိုးကြည့်ကျင်တဲ့လူတွေအနေနဲ့လည်းအဲ့ဒီမှာဝင်ပြီးတော့ကြည့်ပြီးတော့ဒါ translate လေးနဲ့ကြည့်လိုက်မယ်ဆိုလို့ရှိရင်တော်တော်လေးအလုပ်ဖြစ်တဲ့ app လေးတစ်ခုဖြစ်တယ်လို့ကျွန်တော်တော့ဟိုယူဆတယ်ပေါ့နော်ဆိုတော့အဲ့ဒါလေးလာပြောပြတာပါဗျာဒီ app ကိုကျွန်တော် Telegram channel မှာတင်ပေးထားမယ်ပေါ့နော်ကျေးဇူးပါဗျာနော်နောက်မှပြန်တွေ့ကြတာပေါ့တာတာ